အဲအားလုံးပဲသင်္ချန်းစတင်နေအောင်နော်ဒီနမ်စံဒီကေမတရားရဲ့ပိုင်ရှင်ဖြစ်တဲ့ဘုရားရှင်ဟာနမောတတ္တသုံးခြင်းရဆိုပြီးတော့ရှိခိုးပူဆုံးပုံမြောက်မှန်လျှော့ခရော့ကြပါစို့နမောတတ္ဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓနမောတတ္ဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓနမောတတ္ဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓံ။ဒီနေ့လူဒီနေ့နာမြအားလုံးမင်္ဂလာပါ။ဒီနေ့2022ခုနှစ်မင်္ဂလာပိုင်း24ရက်။ဘုဒ္ဓမေပရမဆဲစာအုပ်စာမျက်နှာ105ဒါဒုတိယတစ်ချိန်ပေါ့နော်။သီလနေတေသသီလကိုကျင့်တရားနဲ့ပတ်သက်ပြီးတော့ပြောဆိုတဲ့အခန့်ပေါ့နော်သီလမှာပါတိမောက္ခသံဝရသီလကာယကံဝိစီကံကိုထိမ့်ပြီးတော့ပြင်မှုကိုကျူးလွန်တယ်ပြီးတော့အိန္ဒြိယသံဝရသီလမျက်စိနှာနှာခေါင်ရှာကိုယ်နဲ့ပတ်သက်ပြီးအာဟုသုံးပြောင်းတတိနဲ့ထိမ့်ပြီးတော့နေတာပေါ့နော်အဲ့ဒီမှာမျက်စိနှာနှာခေါင်ရှာကိုယ်နဲ့ပတ်သက်ပြီးထိမ့်တဲ့ပုဂ္ဂိုလ်တွေလောကမှာရှိနေပါတယ်ရှိလက်ရှိခဲ့ပါတယ်ဆိုတာကိုသက်တည်ပြသွားတာပေါ့နော်နံပါတ်1ကတော့စိတ်တခုတ်တမထေကိုနံပါတ်2တရား5မှာမဟာမိတ်တမထေအကြောင်းမဟာမိတ်တမထေရဲ့မေတော်ကြီးမှာဝိသကန္တခေါ်လူအိုင်းနာပေါက်နေတယ်ပြီးတော့အဲ့ဒီတက္ကမကြီးမှာလည်းပဲသမီးတယောက်ရှိတယ်အဲ့ဒီသမီးဟာဘိတ်ခုနေဝင်နေတာဒါဆိုရင်သားတယောက်သမီးတယောက်ပေါ့သားကရန်ဝင်နေတယ်သမီးကရန်မဝင်နေတယ်မေတော်ကြီးကနေပြီးတော့သမီးဘိတ်ခုနေကိုပြောတယ်ပေါ့နော်ရှင်မသင်ရဲ့မောင်တော်ရန်စီကိုတွားပြီးတော့ငါရဲ့ကျမ်းမာရေးမကောင်းတာကိုပြောပြီးတော့စေတောင်းခဲ့မိကပြောတာနေကိုကြီးစီတွားစီတွားတောင်းပေါ့နေမမကောင်းတာဘူးသမီးဘိတ်ကူနေကလည်းပဲရန်စီကိုတွားပြီးတော့အကြောင်းကိုပြောပြတာပေါ့နော်အဲ့ဒီခါမှမာမေတ္တာမထေကနေတော့ငါကစေမြေစားတဲ့အရာတွေနဲ့စေပေါ်တတ်တဲ့ပုဂ္ဂိုလ်တယောက်မဟုတ်ဘူးဒါပေမဲ့စေတော်ပေးလိုက်မယ်ငါဟာရမ်းပြတဲ့အချိန်ကစပြီးတော့ရာဂစိတ်နဲ့စက်ခုံတွေကိုဖြစ်စီပြီးတော့မတုကာမကိုမကြည့်ခဲ့ဘူးကွ။မျက်စိနဲ့ပတ်သက်ပြီးပေါ့နော်။မြင်မြင်တယ်လို့မှတ်တယ်။မျက်စိနဲ့ပတ်သက်ပြီးအမျိုးသမီးကိုကြည့်တဲ့အခါမှာတတ်မဲ့တဲ့စိတ်လောဘဖြစ်ကိုမဖြစ်ဘူးကွ။ညဟိုတက်နေကစားတယ်။တော်တော်လေးကိုထိန်းနိုင်တာပါပဲ။ဘင်းတို့မျက်စိကမြင်တဲ့အခါမှာနှာရင်နှာတယ်လို့လက်ခံတာမျိုးကောင်းရင်ကောင်းတယ်လို့လက်ခံတာမျိုးရှိတတ်တာ哦ဒါရဲ့လောဘဖြစ်လာတာပဲဒါပေမဲ့လေဒီဆရာတော်ကလုံးဝလုံးဝမဖြစ်ဘူးတဲ့ရံဝတ္တလေးကစပြီးတော့ဒီမှန်ကန်တဲ့သစ္စာစကားကြောင့်ငါရဲ့မေတော်ကြီးချမ်းသာပါစေလို့သစ္စာစကားဆိုပြီးတော့သူ့ရဲ့ညီမမေခွန်းညီမကိုပြောတယ်မင်းပြန်တော့ငါပြောလိုက်တဲ့သစ္စာစကားကိုသစ်သစ္စာဆိုပြီးတော့မေတော်ကြီးကိုနှိပ်ပေးလိုက်ခိုင်းလိုက်တာပေါ့နော်အဲ့ဒါနဲ့သမီးဘိက္ခုနီကလည်းပဲသူ့ရဲ့မောင်တော်မှားလိုက်တဲ့အချိန်ဆောင်ရွက်တဲ့အခါမှာသစ္စာစကားသစ္စာစကားကိုကြားတဲ့ခဏမှာပဲအမေရဲ့ယောဂဟာရေပြုတ်ဆိုင်လို့ခြေပြောက်သွားတယ်။ဒါကိုကြည့်သွားပြီသစ္စာတရားသိဆွမ်းတာပဲ။ဒါပေမဲ့မှန်ဖို့တော့လိုတယ်။မှန်ဖို့တော့လိုတယ်။သစ္စာကိုအမြဲတမ်းမဆိုးပါနဲ့။သစ္စာကိုတခေတ်အရေးကြီးတဲ့အချိန်မှာဆိုးပါ။ဆိုပါစို့သစ္စာနဲ့ပတ်သက်ပြီးဆိုးသွားတာလေးကိုကြည့်အောင်ဒါတော့ပရိသတ်ဆရာတော်မှာပေါ့နော်ဘုဒ္ဓတော်ငုံမင်းဆုရတာယိုရှင်းတယ်ဗျတန်တိပက်ကအပ္ပရဏတန်တိပါဒအာဝိဇ္ဇနာမာတာပိတာသံနိခန္ဓာသူမှာတောင်းမှရှိတယ်မပြောင်းနိုင်ဘူးခြေတော့ရှိတယ်မပြေးနိုင်ဘူးနိဗ္ဗာန်တွေကလည်းပဲအသက်ရှင်ဖို့အတွက်ဆက်ပြေးသွားပါပြီဒီသစ္စာစကားသာမှတ်မဲ့ဆိုရင်
tolada kredani. Such a bad woman, she did it. Mimia, Jeanette, Chandelou, me in Tuavasi. Do you, she said? Did I make a little guama or no? Found out with look at Pumala. I look, loaded kama bono. You designed it, that it had been those six chimbari. Then you need to change it. Ah, this has a gun in it. Suru ya de pigu, Joama. Pejama's woman, little devono. Did you mother? A man and the arlo who located it. Who do terrible, no? The gale say baleba shime. You know, the gale better eat tabido. Who do locate it? Who do pimes in bono? This are so de money. Yamanang ama cha yao ni de katomba amianzo kin pyaw ba si yoga ndra ka ta khu de na do ma long naw yoga kin pyaw ba si so bi me nam mo khom ba bi chou ni me so yin yoga tat phi au ma be a ja yoga kin ba si so da ne ma long naw bu katomba amianzo kin pyaw ba si lo tissan so me so ya ba le no pyo inguli malando Shinguli Mala, this asura, shin she live it. Hey, you shinabe. To Luda the Maji, Lubon Yas, one ducket. Abbe me, Pia is a garbu, Chabi the Chinga Sabio. Gilida, she be the Jusra, the Juno Nimerson, the Rama, Yakana, Shiba Mele, Mepi Babuli, get down my Chuza Mala, Yana would like your hand to do it. Benny Adoa, second Sukanabia. Do you know Tarago? Arane, Solemia, Kaulegue, oh, Domayoda. Piagan de Bio. Lole, Sonny Yala, Shibia, Sombia, Upia, a seve yare. Ona Bobia, Luzu de Bogua. Lure a riam hobo, a riam hobo. Who do zen? Loba, Dota, Mohari, Wadre, Wadida, Dajambo, Padiru Bandidawana. A good of the people's in one, no? Who do long need a pamojin people and lure? Pir Adama Banidi, second table and lure. Pin Tabri the Banidia. Nea Mayamakabu, Ludwi Gaba, Mambo Lure. Kalejani, allow Ben Nea Gomo. Allow Ben Seta Gomo. Show Mother Lurin a Twitter, Yany. I would do it. Melovan and Mepiban, a chattel of you. Within my chicken, who are good, a chicken, she be that bitter. Loba, I am not losing mammy. Those are I want, never come home. Now look, Loa Mala, now look at Stan Mahoela, Ludi, the little thing against our Saturday. That's why I would do one. Jim Quina Bono. Zane Bion Bioman, Lene Yin and Jim. Arago, Debbie Bolo Romiahu, Dila Jaya La, Dila Sualando. Pounding, Carla, we bet, keeping a Jonas and Ludi, sit and give you a mamma, Sam. Adam, do not go on the Baoya Balui. Do not go on the Gabu, now Javi, do not go on Tiago, Gia Balu, Isu, the Sagami of Bionan, Gona. Sago in Willimala, Magone Lune, bound up here, Margaret and Mau, Cana, Yaga the Nari, oh, Mashi, Jubau, Mingo. This is a kind of feel I may. Chimia, your blues woman, oh. Your woman, come and look at a mamma, she been there. Come and look at a part, this is a woman, eh, bono. You don't have begin the area, ya, sadia, sado. Now, biza, nami, and says a banana, siwida, probida. Time to this other. Aria, zapjede, jam wood and nigga, sabido. She drove out that is what I say. Timma would be she would just so I know this out. A young man that have what the real man also that Jan Peter Nigga Sabido that Jinde Saydoma. No one more wood. Did this as a gather man came as so in or did they hold to or tea cabana? Oh, Timma she did. Bang it. Lue Guzwa, we want Naimazi, Damit Liza. No, what are they? At a Kabatayim Hadiz, eh? Hey, Prega, think I was your conning, son of a minute. Take about tea the week,
ဒီတိုင်းပဲစေဘွားဆိုတာလူတိုင်းရှာလို့ရတာပဲရတာနဲ့တင်းတင်းရောင်းရတင်းတင်းမယ်ဆိုရင်ကိုးစရာလက်စားစရာအကြောင်းမှမရှိတာဘာဖြစ်လို့ကိုးတာလဲဘာဖြစ်လို့လက်စားတာလဲ
to me the poor. Conde Calubioma body, and I lose you know. Doctor, no, and I jump John Jimmoon and she may so ye. Julo and Mepizola, she would. Pit up Andrea Damorandina. Is in an account shako so that Andrea Marco, the dinner never attained Abu the woman who or Padimoga Damora de Laga, those are Juno. Andrea Damora de Laga, the dinner team as Abu the Mepida, those are Juno, but Majara only. Aku tu mimpi dah, ni banyak mabo. Siapa ni? Ini siapa ni dia? Wahsyat ni. Ajar tadi cakap apa? No, ni leka, cara leka, pido aneh, sura leka, segabio leka, laut leka. Tadi cakap itu apa? No, kat dalam eh, aziwa parido di tila i zonjau. Atau mungkin orang ni pada video, hodam lobu surat, shamu buria, ciao. Aziwa paridori tila huria ne pipi zonai bari. Tapi tu suruh kongus wa atau tade huria si de. Yang ada ni pahmi ni ada mui bu. Bisa aziwa bu penen lu abe. Oda bo biya. Juza atau ni de pogo dia ada. Cuma ngaji aja mam si da. Ini de pogo belau jin de pogo ada. Cuma ngan dale. Tapi lu loga mana? Dusai tu mari pora le. Si belau jin a. Ne jalan ni mungkin dah ini, tanjau kita nak jalan. Ajar, tanjau di tanleka jalan ni jauh ye tin ni on tin buat, luar do meluai bau. Luar sudah bau buat, kau masih dah beri dah mahu, tu masih dah beri dah ni. Tu dah mah dilau jalan ni, bingat apa pun dilau mian di dah ni. Macam bau ni, luar mah kau mah kekong yo, macam yang mana buat sudah, yang buat aku mahu bau, no, orang beri yang buat mahu, yang ni nak sini lula. Semua orang dah tahu ni ada. Naya lupa saya ambil buku bawa sudah kan? Seorangnya ni bila usen tu orang bila tempat mana? Yang dalam asongkan insan dia agak yang jahat. Jadi kau malik. Siapa sebenar? Siapa bila? Poin one. Insan dia agak yang jahat. Lubian pin do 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 lari. Macam mana nak tahu? Lusur dia pukul alam dia, miao dia pukul sih, miao dah eh, cakap dia pukul sih ni, cakap dah eh, nado ah pukul apa pilih, ni apa itu, aku pukul mesin, pilih aku, tahu tak nasi mian sih dah mahu, tapi lusur mian sih ni apa itu, tahu tak nasi ma apa yang lodam hobi no, tahu tak nasi sih mesin sih apa yang lodam ni be, tahu tak nasi ma jara tak kubeh je arah ni be, ni sahaja aku. Naja kau ni ada, lada na sima. Tanya mu, macam mana luri aku? Tiada yang luri kali macam mana? Kau ni dah lama ni dah pukul dia, kau ni jauh jam apa? Tiada yang aku, jauh sahaja yang paham so jangan ini dah, bahasa luar ni, acuan luar jenis ni aku buih jalan le, senja cipu. Turuk hebari le, turuk hebari. Pemaruya li amuse cide sahaya bom. Ko pemaruy di lalu doa yang ni dah. Apa sih lo zee jemi yang jalan ni? Ata maziwa mau meisa maziwa. Ten ten de zinongu tak mampi yang dah tahu zaman. So baso biya, udah lo. Isi lo terlalu me. Terlalu kasih de. Isi kasih me terlalu kasih me. Biro tengah kasih me. Biro Tayu saya sih mampu, no. Adi tepu bi Juni, tak mesti aziwa be. Hujan ni dah bo, no. Oksigen terlalu yang tambah, elam miam. Tapi meli, buat nainu, then suci bi tidak berbelam miam ni lembu. Si itu tertawa ni biar. Cusa atau lembu, pesan jama babi, tapi lu mencusa be ni, pesan miam miam lu jenjar le. Bisa aziwa, tapi kamu sama aziwa. Memang kena, tapi mungkin jam juga ni mah. Uria kuza, jam juga, cuza bah, nama sahaban ni. Sembilan ya dia cuza lah bah, lulu lulu mepih debu, lulu lulu mepih debu tu biar aku. Koko bu amlu am yang kita beli. Pedro am mah koko, cendih mah mau bu. Pedro saya mah he, kuya ni dah koko. Ah ni kuri cuza ni. Lulu dulu mesti di bala, mana bapa mukwa di bala, berdua lapio lulu. Kuse gugup belum nali, ajar juzah, nama sobat.
ကံရဲ့ဉာဏ်ရဲ့ဝိရိယရဲ့ကံအကျိုးကိုမခံစားရဘူးဆိုရင်တော့မှလေဝိရိယကျုပ်ခံစားရတယ်မယုံရင်လိုက်တောင်းစားကြည့်နေဆုံးတောင်းစားတယ်အတွက်ခြေတော်ကိုအသုံးပြီးတော့တောင်းစားရင်ခမင်းတဏ္ဍာတော့စားရမှာခဏလေးလို့တော့မဟုတ်ဘူးအဲကြောင့်မဟုတ်တာနဲ့အသက်မွေးဝမ်းကြောင့်လောက်တဲ့ပုဂ္ဂိုလ်ရပြင်းရည်တဲ့ပုဂ္ဂိုလ်တွေပြီးတော့မတရားလောဘကြည့်တဲ့ပုဂ္ဂိုလ်အဲကြောင့်သူတို့ကလွယ
puis là qu'on a là les éléments chara bon non tout dit puis oh ma tête chine là tu ne sais rien donc ne quitte pas ben ça les éléments sont là les éléments oh les éléments et après chez lui après il me chie ben tu sais le mec non il y a un petit doigt de l'outre tu es né les mains hold on non tavi me atay shi bi ati shi shi ne kaung da go jit ne me so no ayin twa de lu the po myin le me da jam mo ko ko bi myin la nai ma la aku ji le kaung da go lu bi lo bwa phyan tan ma de ma sin ma jin ne ya la le pisi dui go ja lo asai pin ne mui so go shao jin de lo shao jin ma de dhamma da a siwa paritori ti la pi pi song ne ma bo ကျွန်တော်လည်းနေငယ်မှာတော့တော်တော်လေးရှားသွားပါပြီ။ပါဏာတိပါဒအာရဏဂံမေတ္တမေသာသနာမူတာဝရသူရမေရဆိုတာဒီမေသာရှိတော့တယ်။အဲ့ဒါကိုဘုရားဘာသာကိုကိုယ်ွယ်ပါတဲ့။ဘုရားကိုတစ္ဆေပြမလို့ပါနဲ့နော်။ကိုကိုမားတာမားတာပေါ့။ငါမားတာလေ။ဘာဖြစ်လို့မားတာကိုတက်ပြောတာလဲနော်။အဲ့ကြောင့် ကျိုးစားနေရင်အာဇီဝပါရိတ္တိခမင်းတော်ဝအောင်စားရတယ်အသက်ရှင်ရတယ်ဒါပဲသူကနော်အဲ့ကြောင့်ကျိုးစားပါမပြင်းပါနဲ့ခဏပဲနေရမှာနော်ဒီအာဇီဝပါရိတ္တိနဲ့ပြည့်စုံကြောင်းဝိရိယတရားနဲ့ပတ်သက်ပြီးမေတ္တာပူပါတယ်ထောက်960ကျောင်းနဲ့ထောက်960ပေါ့နော်ပြီးတော့ဒုတိယမဆောင်တဲ့ယဟန်အတွက်စင်ကြတဲ့ပစ္စည်းတဲ့အခုဆက်ရှေ့ကမိတာပူတယ်နော် ဒုတိယမဆောင်တဲ့ယဟန်အာတန်ဃာမရတဲ့ပစ္စည်း၊ဂိုင်းမရတဲ့ပစ္စည်း၊စင်ကြတဲ့စိတ်ထားနဲ့တရားဟောခြင်းစသည်တို့ကြောင့်ကျင့်ယူသူတက္ကရာဂမတို့ထူထမ်းတာတဲ့ပစ္စည်းတွေဟာစင်ကြတဲ့ပစ္စည်းတွေပါပဲတဲ့။တန်ဃာမရတဲ့ပစ္စည်းတံပြောစရာကိုမလိုဘူး၊ဝေပုံကြရတာလေ။တက္ကရာတွေကနေပြီးတော့ကြောင်းဝင်လာတယ်။တန်ဃာသာနေမနိဗ္ဗာန်တံပစ္စည်းဟောတို့ဒီကြောင့်မှရှိတဲ့တန်ဃာအားလုံ
မရဘူးဟောလို့လူတာပဲဖြစ်ဖြစ်စေလူလို့ဟောတာမဖြစ်စရာအမေသူပြောတာရှင်းရှင်းနော်အဲကြောင့်ဇကာတွေကလည်းပဲဒီလောက်ဒီထားမဲ့ဆိုရင်ဦးဇင်းတို့ဖက်ကလည်းပဲအများကြီးကိုရှောင်ရတယ်ခန္ဓာကဘာမှမသိတဲ့ပုံကိုရှင်းမအေးစေးပဲအစီကံကိုတရက်6တို့ပေါ့ဒီစီကံနေပါဆိုမှတရက်6ပြမှအတိမှကြောက်စရာမှမသိဘာမှမသိဒီတိုင်းပဲမသိတဲ့ပုံကိုပြောသူဖြစ်နေမှာနော်ပြီးတော့လဲဆွန့်ခံခြင်းစတဲ့တော့မှရရှိလာတဲ့ပစ္စည်းမှပစ္စည်းများလည်းပဲအလွန်စင်ကြယ်တာပါပဲဒါကြောင့်ဆွန့်ခံတာအကောင်းဆုံးပဲဆွန့်ခံတာနံပါတ်1ကျမ်းမာရေးကောင်းတယ်ဒီနေ့ကိုတနင်္လာမရှောက်မနေရရှောက်ရတယ်ပြီးတော့နံပါတ်2မာနကင်းမာနလုံးချူနံပါတ်3ရရှိလာတဲ့ပစ္စည်းကသိအပ်ရှင်းတာပဲပဲအိမ်ကဘာလူပါလို့ပြောလို့မှမရတာသူလူချင်းကလူတာလေအကောင်လဲလူလူမယ်ဆိုလဲလူလူမယ်အပူလူချင်းအေးရမယ်အေးလူချင်းအပူရမယ်ဒါကြောင့်အဲ့ဒီပစ္စည်းအလုံးကတာရှင်းတာပါပဲဒါဆိုဦးဇင်းတို့လည်းဆုံးခံထွက်ပြီးတော့ဟိုကလေဒီကရှိုးလို့သွားရတော့ဆုံးခံသွားဆုံးခံထွက်ရှင်းပြဘာလူချင်းကားလူချင်းလို့ဆုံးခံခံတာတော့ကားခံခံတာမဟုတ်ကြည့်လို့နော်လူတာပဲယူရမှာနော်ဒုတင်ဆောင်တဲ့ရဟန်းတွေစင်ကြဲတဲ့ပစ္စည်းဒုတင်ဆောင်တဲ့ဆိုတာကထူဆန်းတယ်တော့ပါလိမ့်မယ်ပါလိမ့်မယ်ဒုတင်နဲ့ပတ်သက်ခေါင်းပါတဲ့အကျင့်ကိုကျင့်တာဒုတင်လို့ခေါ်ပါတယ်အဲ့လိုခေါင်းပါတဲ့အကျင့်ကိုကျင့်တဲ့ပုဂ္ဂိုလ်အတွက်ပေါ့နော်စင်ကြဲတဲ့ပစ္စည်းဒုတင်ဆောင်တဲ့ရဟန်းအားဆွမ်းခံရဲ့စသည်တို့မှာရတဲ့ပစ္စည်းတွေဒုတင်ဂုံကြီးစုကိုကြည်ညိုပြီးတော့တရားဒဂမတွေကလှူဒန်းတဲ့ဒုတင်အကျင့်အားလျော်တဲ့ရလာတဲ့ပစ္စည်းတွေဟာစင်ကြဲတဲ့ပစ္စည်းတွေပါပဲအထူးမှန်ရတယ်ဒုတင်ဆောင်ရဟန်းဟာအနာရောဂါတမျိုးမျိုးပျောက်ကင်းစေတဲ့စတုမတုစိတ်နဲ့နွားကျင်ငယ်ရေနဲ့စိန်ထားတဲ့ခံခါသည့်စိတ်ကိုတပြိုင်နက်အရရှိခဲ့မဲ့ဆိုရင်စတုမတုကိုသတင်းသုံးဖို့တွေကိုသုံးဆောင်စေပြီးကိုကတော့နွားကျင်ငယ်ရေနဲ့စိန်ထားတဲ့ခံခါသည့်ကိုပဲဤဝေးရမယ်ဆိုလိုတာအကောင်းနဲ့မကောင်းနှစ်ခုရနိုင်အကောင်းတော့မရှိအကောင်းကိုအနာမှရှိတဲ့ကိုရဲ့အပေါင်းဖို့ထူလိုက်ပါမကောင်းမယ်မကောင်းတယ်မတော့ဘာဖြစ်လို့လဲဆိုတော့ဒုတင်နာမခန္ဓာကောင်းပါတဲ့အကျင့်ကိုကျင့်ပါတယ်လို့ပြောပါရင်လည်းအကောင်းကိုသုံးနေရင်ပြောစရာဖြစ်လာမှာပေါ့ဒါကြောင့်မို့ကောင်းတဲ့စိတ်နဲ့မကောင်းတဲ့စိတ်နှစ်ခုရံမကောင်းလို့ဆို expire ဖြစ်တာပြောတာမဟုတ်ဘူးเนาะဆိုပါစို့ဒီအမေရိကကထုတ်တဲ့စိတ်နဲ့တရုတ်ကထုတ်တဲ့စိတ်နှစ်ခုရလာရင်ကျုပ်စိတ်ပဲသုံးပါအမေရိကစိတ်သုံးပါနဲ့သူတင်ဆောင်ပြောတာပါဥစ္စာမဆောင်တော့ဘူးเนาะအမေရိကစိတ်ပဲသုံးပါမလွယ်ဘူးသူတင်မဆောင်နိုင်ဘူးသူတင်ဆောင်ယဟန်ကိုလည်းပဲအပိစ္ဆဒကုံနဲ့ပြည်စုံတဲ့အတွက်အရိယနိုင်ပုဂ္ဂိုလ်တို့ချီးမွမ်းထိုက်တာပေါ့ဟုတ်တာပေါ့အပိစ္ဆဒဆိုတာလူချင်းတောင်ကိုမယူဘူးဗျာခေါင်းပါတဲ့အချင်းနဲ့ချူချူတက်တက်လေးနေတာမျိုးပြီးတော့သူတင်ဆောင်တာပဲဖြစ်ဖြစ်မဆောင်တာပဲဖြစ်ဖြစ်ဘယ်ယဟန်မဆိုသင်ငန်းနဲ့ဆုံးကိုနမိတ်မိမိလူကိုသိအောင်နမိတ်ပြခြင်းတည်နေကောဩဘာသမိမိလူကိုထင်ရှားပေါ်လွင်အောင်အရေးအကြောင်ပြနေပြောဆိုခြင်းတွေကပရိကထာပရိယေနဲ့ပြောဆိုခြင်းတွေကဝိညာဉ်ကိုနှုတ်နဲ့သိအောင်ပြုလုပ်ခြင်းတွေကရလာမယ်ဆိုရင်အဘူးဆိုလိုတာကပုံစံပြန်လူချင်းတာကိုအရှင်းနမိတ်ပြလို့မရဘူးအရှင်းနမိတ်ပြပြီးရလာရင်လည်းပဲမဟုတ်ဘူးပြီးတော့ဝိညာဉ်ကိုနဲ့နှုတ်နဲ့အားဖို့ဒါဖို့လို့မရဘူးသူ့တို့လူတာပဲယူမှာကိုပြောလို့လူတာမျိုးမဖြစ်စရာမဆက်ဘူးအာသင်္ကန်းနဲ့ဆုံးတော့သင်္ကန်းနဲ့ဆုံးပြောတာဒါတွေသတိထားသူတို့ပိုင်ဆိုင်တာက၄ခုကိုဆုံးသင်္ကန်းကြောင်းစိတ်အခုပြောတာကသင်္ကန်းနဲ့ဆုံးသင်္ကန်းပဲဖြစ်ဖြစ်ဆုံးပဲဖြစ်ဖြစ်ကာယဝိညာဉ်ကိုယ်နဲ့ပြတာမျိုးကိုယ်စီဝိညာဉ်နှုတ်နဲ့ပြောတာမျိုးမလုပ်ပါနဲ့မရပါဘူးရလာရင်မဟုတ်ဘူးသူတင်မဆောင်တဲ့ယင်အာကျောင်းကိုရလို့ရနမိတ်ဩဘာသပြိကရာကိုပြုတဲ့အတွက်တရှိမဲ့ဆိုရင်အဲ့ဒီကြောင်အဆက်တည်းဒူတင်ဆောင်တဲ့ယဟန်တောင်မှကျောင်းကိုလိုချင်တယ်မှန်တာပေါ့ဘယ်တော့ညီမခေါင်းကြီးอ่ะဒူတင်ဆောင်တဲ့ယဟန်နေနဲ့ကျောင်းကိုလိုချင်လို့နမိတ်ဩဘာသပြိခရာပြိခရာတော့မစမ်းနဲ့ပြောတာတခါကြီးဦးစင်မာတော့ဒီစက်ကျောင်းမရှိဘူးပြောရင်ရတယ်အဆက်တည်းဒါကြောင့်မို့ကျောင်းနဲ့ပတ်သက်ပြီးသူခံရတယ်သင်္ကန်းတွေဆုံးရနေပတ်သက်ပြီးလူခိုင်းမရဘူးသူတို့လူရင်ရတာပေါ့နော်
ဆေးပစ္စည်းကြတော့နမိတ်ပြုခြင်းစတဲ့အလုံးစုံကြောင့်ရရှိမယ်ဆိုအစတည်းတဲ့ဆေးကြတော့ဘယ်လိုပဲပြောပြပြတခါကြီးဥစဉ်တော့ဒုက္ခဖြစ်နေပြီဆေးလူမှဖြစ်မယ်ပြောပြတယ်အဲ့လိုမှပြောသေးမှာပေါ့နော်ဆုံးရင်သင်ငန်းရင်ကြတော့ဘယ်လိုပုံစံနဲ့မှပြောခွင့်မရှိဘူးလှူတာပဲယူပါဒါမဲ့ကြောင်းကြတော့လှူခံလို့ရတယ်ဆေးကြတော့လှူခံလို့ရတယ်နော်အဲ့ဒါလေးကိုသိထားရင်တော့ကောင်းတာပေါ့နော်အော်လ
ဒီခြင်းမြတ်ကိုကျင့်သုံးတဲ့စံပြပုဂ္ဂိုလ်ညွှန်ပြမယ်ဆိုရင်ရှင်သာရိပုတ္တရာကိုပဲညွှန်ပြမှာပါ။အောက်တဲ့ရှင်သာရိပုတ္တရာတော်လေးဥပ္ပဒေကြီးသာသနာမှာပေါ့ဘုရားခဏခဏချီးကျူးရတဲ့ပုဂ္ဂိုလ်ချီးကျူးစရာပြည့်နေတဲ့ပုဂ္ဂိုလ်လို့ပြောရမှာပေါ့နော်မာနနဲ့ကင်းလိုက်တာကင်းလိုက်တာအခါတစ်ပါးမှာလည်းရှင်သာရိပုတ္တရာမထေရအရဟံဘုရားသမဘဝင်စားလို့တဲ့အတွက်ရှင်မောင်းလာ
အဲ့ဒါမှအမှန်မှန်သိမှာပေါ့ပေါ့ဦးဇင်းတို့ရဲ့အမြင်ပေါ့နော်ပမာနိုင်ငံမှာရှိတဲ့ဘုရားဝါဒကိုယုံကြည်ပါတယ်ဆိုတဲ့ပုဂ္ဂိုလ်တွေပေါ့နော်ဒါနာသီလသမထဝိပဿနာနဲ့ပတ်သက်ပြီးဘုရားမှန်တယ်ဘုရားမှားတယ်ဆိုတာတိတိကျကျသိဖို့လိုအပ်တယ်ပြီးတော့ကိုကိုးကွယ်နေတဲ့သာသနာမှာသံဃာတော်တွေရဲ့အခြေအနေဆိုတာဘယ်လိုလဲဆိုတာနားလည်ဖို့အများကြီးလိုအပ်တယ်မြင်လို့လူစကားမျိုးဆိုမြင်လို့ကြိုက်တာမျိုးမဖြစ်စေနဲ့ပေါ့နော်ဒီပေါ်လေးဒါတော့ကိုလည်းမတတ်နိုင်ပါဘူးဘာမှမတတ်နိုင်ဘူးနော်ကိုဖြစ်စေစေချင်တယ်ပြောပြတာပါအဲ့ဒီနောက်တဲ့ရှင်သာရိပုတ္တရာမထေရမြတ်ကနေတော့ငါရှင်မောင်းလန်ဝေစီဝိညာဉ်ကိုအကြောင်းပြုပြီးရရှိလာတဲ့ဝေစီဝိညာဉ်ဆိုတော့ခုနကနတ်ကသွားပြောလို့ဗဇက်ကသွားပြောတာကိုပြောတာမဟုတ်ဘူးသူ့ကသွားပြောတာဝေစီဝိညာဉ်ကိုအကြောင်းပြုပြီးရရှိလာတဲ့ဒုက္ခနာဆွမ်းဟာတဲ့ဥမခွေတို့အပြင်ထွက်ပြီးတော့ညီပြင်းမှာအစာရှာဖို့သွားနေပါစေသုံးဆောင်ဖို့မသိတော့ပါဘူးတဲ့ဘိုက်စာလုံးကိုဦးတွေအပြင်ထွက်ပြီးတော့အစာရှာနေပါစေတဲ့ဦးတွေထွက်ထွက်သွားပါစေတဲ့သုံးဆောင်ဖို့โอ้เป็ดตะไล่ดาเนาะทีทีละเนี่ยมาศีลกุมภาญาติมาตะเถินต้องหมู่ได้จุยจ้าณีได้เตยติกว่าอกัมคันเป็นมพงเปมต้องส่งได้มหาเดตมติเจ้าหมู่ได้เป็นมาตะနိုင်ပါတယ်အဲ့ဒီမထေเจ้าကိုစာမျက်နှာ40မှာပြန်ကြည့်နိုင်ပါတယ်ခေါင်းပါတယ်အချင်းကိုကျင့်တာနဲ့ပတ်သက်ပြီးသက်သေးတာကပေါ့เนาะဒါတွေကချင်းယူเสียကောင်းပါတယ်ချင်းယူเสียကောင်းပါတယ်ဥစ္စံတော့အခုထိအဲ့လောက်ထိမလုံနိုင်သေးဘူးခေါင်းပါနုံးတဲ့အကျင့်ကိုကျင့်ဖို့တော့တော်တော်လေးကိုမလွယ်သေးပါဘူးဗျာပြီးတော့စာမျက်နှာ110ပစ္စယသန္တိတ္တံဒီနာပါတိမောက္ခကသတ္တအာဇီဝပါရိတ္တိကသတိအာဇီဝမဟုတ်ပါအိန္ဒိယသံဝရဒီလကသတိအာဇီဝပါရိတ္တိဒီလကဝိရိယနောက်ထပ်လာမယ်ပစ္စယသန္တိတ္တံဒီလကပညာပိုင်ဆိုင်တဲ့ပစ္စည်းတွေနဲ့ပတ်သက်ပြီးသုံးဆောင်တဲ့အခါမှာယဟန်ကာယုံသုံးဆောင်မယ်နဲ့တတိနဲ့သုံးဆောင်တာပြောတာဟုတ်ပြီနော်သီလ၄မျိုးနော်ပါတိမောက္ခသာဝရသီလလူတွေ့ဆိုရင်၅ပါးသီလ၅ပါးသီလပြည့်စုံဖို့ဆိုရင်သတ္တတရားလိုအပ်တယ်မျက်စိနားနှာခေါင်းရှာခိုးနဲ့ပတ်သက်ပြီးအကုသိုလ်မဖြစ်အောင်ဆိုရင်တတိတို့လိုအပ်တယ်ဘဝရှင်သာတဲ့အခါမှာအစာတော့နေထိုင်နဲ့ပတ်သက်ပြီးတော့သမာဇီဝဖြစ်ဖို့ဆိုရင်ဝိရိယလိုအပ်တယ်ရရှိလာတဲ့ပစ္စည်းလူဆိုရင်ဘုန်းကြီးဆိုရင်တော့စောင့်တင်ကကြောင်းစေပေါ့နော်လူဆိုရင်တော့စားစရာအဝတ်စရာနေစရာစေအဲ့ဒီပစ္စည်းတွေနဲ့ပတ်သက်အကုသိုလ်မဖြစ်အောင်နေတဲ့နေပေါ့နော်ပညာတရားပစ္စယတဏိတ္တသီလကိုပညာနဲ့ပြည့်ပြည့်စုံနိုင်ပါတယ်ဘာဖြစ်လို့ဆိုတော့ပညာရှိတဲ့ယဟန်တွေကသာပစ္စည်းလေးပါမှအိနာပရိဘောဂံနဲ့အာဘံကိုတော့အပြည့်အိနာပရိဘောဂံနဲ့အာဘံမှာလောကျင်းဆိုတဲ့အကျိုးကိုသိမြင်တယ်လို့အကျိုးနဲ့အပြည့်ကိုသိတာပြောခုပါတယ်อินะปริโภคะဥစ္စာဘုန်းကြီးတွေအသုံးဆောင်မှာ၄နည်းရှိပါတယ်နံပါတ်1ထေရကရောမတော်ပြီးတော့ယဟန်သံဃာတွေရှေ့မှာသင်္ကန်းဝတ်တော်မဟုတ်ပဲကိုစိတ်ကူးပေါ့ရဝတ်ပြီးတော့လူခံစားတော့နေတာဟာထေရပရိโภคะဒါကြောင့်မို့လူမျိုးရေးကြပဲဖြစ်ဖြစ်စီးပွားရေးကြပဲဖြစ်ဖြစ်နိုင်ငံရေးကြပဲဖြစ်ဖြစ်ဘာသာရေးကိုအသုံးမချကြပါနဲ့ဘာသာရေးအသုံးချနေကြုံတုံးပြီးတော့ဒီသူတို့အတွက်တော့ဟုတ်ကောဟုတ်မှာပေါ့ဒါပေမဲ့အခိုင်အခံတဲ့ပုံပေါ်ရခိုးစားနေတာနဲ့တူနေတာအဲ့ဒါကိုလူတွေကမသိအဲ့ဒါကိုဘာခေါ်ဘုန်းကြီးတူရှိတာပေါ့ဘုန်းကြီးတူပို့ကိုကြုံတုံးပြီးတော့သင်္ကန်းဝင်ထလာဒါဘုန်းကြီးတူပဲအဲ့ဒီဘုံတူတွေတဲ့စားစရာဝေါ်စရာနေစရာသုံးစရာအားလုံးစိတ်ဓာတ်ကိုသုံးနေခိုးစားနေတာနဲ့တူတယ်ခိုးစားတဲ့ဆိုရင်တော့အပယ်သွားရမှာအဲ့ဒါကိုနံပါတ်1ထေရပရိဘောကခေါ်တယ်နံပါတ်2ဣနပရိဘောကပရိဘောကဆိုသုံးဆောင်တာလေဣနကအကျွေးတက္ကံတွေစီကနေအကျွေးယူတာဘယ်လိုမျိုးလဲဆိုရင်ဘုံရစ်ပဲညာစစ်ပဲသံဃာစစ်ပဲဒါပေမဲ့တကားတွေသတ္တတရားနဲ့လူတဲ့စွန်သင်္ကန်းကြောင်းစေးဆိုတဲ့ပစ္စည်းလေးပါကိုအသုံးပြုတဲ့အခါမှာမစင်ချင်းပဲနဲ့အသုံးပြုလို့တဲ့အကျွေးယူတာနဲ့တူတယ်အကျွေးယူရင်အကျွေးဆန်းမှာမဆန်းနိုင်ဘူးဗျကြောင်တော့တာဆက်ဖို့ချက်စရာကြီး
တ်တယ်လေသူတို့တော့တရားတရားရှိလို့လူတာဘောဥစ္စာကြွေးရမယူနိုင်ဘူးအာဘယ်နဲ့နွားမပြေလို့သူပြောနေတယ်အိမ်ပေါ်မပြေလို့သူပြောနိုင်တယ်ကိုယ့်အိမ်မှာ driver မပြေလို့သူပြောနိုင်တယ်တို့လူများကိုအဲ့ driver ရအတိတ်ဘဝဖုန်းဖုန်းဖြစ်နေဘယ်လိုလုပ်မလဲအာမပြေဘူးမလာဘူးဘိုးဘိုးပဲတော့မယ်အဲ့တကလည်းမတွေ့ချင်ဘူးညနာပို့လို့ပြောလို့ရမလားမှတ်မိတယ်ဘယ်လိုလုပ်မလဲမလေးကြီးကျယ်နဲ့ဝီဇိုလေးမဲ့တင်တော့ဗာဖြစ်တယ်ညာဖြစ်တယ်အခုမှငါအိမ်မှာအာတော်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 မလို့မလာဘူးအဲ့ဒါဘာလို့လဲဆိုလို့ဆိုမှာစင်ချင်ရတယ်အဲ့ဒါပစ္စည်းအတန်နေတိတာခေါ်တယ်သုံးဆောင်တဲ့ပစ္စည်းနဲ့ပတ်သက်ပြီးနားလေရတယ်အဲ့ကြောင့်ဘုံကြီးဆိုတာဒီချိန်တော့နေလို့မရဘူးစသင်ကိုသင်ရတယ်ဖြစ်နိုင်မယ်ဆိုရင်ပေါ့နော်ဘုံကြီးမှန်တယ်မြဝီဇိုလေးမဲ့ကိုသင်ကိုသင်နေတယ်ဦးစံမသင်ခဲ့ဘူးအမှန်နဲ့ပြောလူတွေကိုဒီလိုလူကြီးတွေပေါ့နော်အဲ့ဒီလိုလူကြီးတွေသင်ဖို့တွေပြန်သင်ယူရတာအဲကြောင့်ကျေးဇူးတင်ပါတယ်တကားတွေကိုတခါကြရင်တကားပြောတယ်ကိုယ့်ဘုံကျေးဇူးများရှိတာပဲသူတို့သာသိခြင်းစင်မရှိဘူးစင်သင်ပြမှာမဟုတ်ဘူးကျွန်တော်ပြောအောင်မယ်တို့ရမြားဦးစင်တစ်ခါကိုပေါ့နော်တစ်ခါကိုတိနေကနိုင်ငံနေပြီးတော့အိန္ဒိယနိုင်ငံကိုတောက်သွားတယ် PhDသောမြန်တက်ကတော့ကျွမ်းဖို့စဉ်းစားထားတာတစ်ခါကိုကတော်တော်ကြာခဲ့ပြီဒါပေမဲ့ရှင်းပြောဆိုကိုပညာရည်နဲ့ကိုကအဲ့လိုရှိအမညာဘူးဘယ်နဲ့ဗျာအသက်20ခွန်မှ ABC တွေသင်တဲ့လူက PhD တက်ယူဆိုတာမလွယ်သေးဘူးအမှန်နဲ့ပြောတာမဖြစ်နိုင်ဘူးမာစတာတော်မှလည်းချက်ဖြည့်ပေးခဲ့ရတာအမလေးတော်သေးတာဘာလူပြင်းမဖြစ်ခဲ့လို့ချက်ဖြည့်ပဲဟာတကယ်ချက်ခဲ့ရတာအကုန်ချက်သောမနဲ့ဟုတ်ကြအဲ့လိုဖြေခဲ့ရတာ PhD တက်မယ်ဆိုတော့စဉ်းစားတာပေါ့နော်ကိုပညာရည်လည်းအဲ့လိုမဖြစ်ဘူးရမယ့်ဘွယ်ကတန်းမြင့်တယ်ပေါ့နော်ခံရလဲကောင်းတယ်ပြောမလားဘာလို့တော့မသိဘူးလာအိုစ်နိုင်ငံကတက္ကသိုလ်ရောက်လာနေတော့ရှင်ဗျာရှင်ဗျာကြောင်းတက်ခြင်းကြွားပါအဲ့ဒါနဲ့လာအိုစ်နိုင်ငံရောက်သွားတာပေါ့နော်အဲ့ဒီ ठी အပြီးတော့မသိဘူးသိဘူးမသိဘူးသိဘူးတော့မသိဘူးကိုကိုသိတယ်ပြောမလားမသိပြောမလားမသိဘူးဒီမှာကိုယ်တိုင်မဲ့သင်ခဲ့ဖို့တယ်သူများမသင်ပေးဘူးအဲ့ဒါနဲ့တစ်နှစ်လောက်ကြာပြီးတဲ့အခါမှာပြင်သင်းကနေပြီးတော့ပြန်သင်းတဲ့တောက်စ်မှာတောင်းဝန်ကျလာတဲ့ဒကာတယောက်ကနေတော့ရှောက်တယ်ရှင်ပြန်ပြီးတော့မှသင်ပြီးလို့ရမလားပြီးတော့ကြားဖို့တယ်ပြီးတော့မှဆိုတာဟာခက်ပြီလူတစ်ခါမှသင်ပေးဘူးဘုန်းကြီးပဲသင်ပေးတာဘုန်းကြီးတော့လွယ်တယ်လေသမဏသာသာကဒေဒီကသံပြီးအသင်္ကာရိကသာသင်္ကာရိကရပြီလားရပြီပြီးတာပဲဘုရားကအန်ဒါစတန်ဒင်းနဲ့ပတ်သက်ပြီးတော့ဘုI heart ဒါပဲအဲ့ဒါကြောင့်အဲ့ဒါကြောင့်ပဲပြောရမှာမဟုတ်ဘူးအဲ့ဒါနဲ့စူးစမ်းပြီးသင်ရင်အခုလိုဒီလူရေသင်လဲစင်ရောက်သွားတာဆက်မသင်ခဲ့ဘူးဒါမှလည်းပြောတယ်စိတ်ကူးကိုမရှိဘူးလူတွေကိုသင်ဖို့စိတ်ကူးမရှိဘူးပုံပြီးပုံပြီးသင်မှာပေါ့တကယ်တကယ်ပြန်စစ်စမ်းမယ်ဆိုရင်ကိုယ့်ဘုံကကျေစုများတော့တခါတည်းပြန်ပဲပုံပြီးမှာကိုယ့်ဆွမ်းနေငယ်ကြောင်းစိတ်ဆက်ထောက်မဲ့တာမဟုတ်ဘူးတခါတည်းထောက်မဲ့တာသာသနာတည်တန်းစေခြင်းတဲ့ဆိုရင်ဘုန်းကြီးရဲ့လက်ထက်မှာပဲစောက်ကန်တာမဖြစ်စေရဘူး။ဘုန်းကြီးဆိုငါသိမှရှိတာ။သူက350ရှိတာယူ။350ဆိုတိသသမားကြီးပညာသိရင်တိသသနာရဲ့မတိစေအကြောင်းမရှိဘူး။ဘုရားရဲ့သာသနာဘုန်းကြီးပဲစောက်ကန်မှုပါဘူး။မြတ်စွာဘုရားဘုရားခပီးပြီးခြင်းပေါ်လေ။မာနကအနံယူလို့မရတော့ဘွားလျှောက်တယ်။ရှင်ဘုရားရှင်ဘုရားလူကျင်တဲ့မဲ့ဖို့ရပြီလေ။ပြိမှန်စံတော့ဘုတော်ဆိုးတဲ့လူဒီလိုညာအဲ့ဒါနဲ့ဘုရားပြန်ပြောတယ်ပရိသတ်လေးပါမဆုံးသေးဘူးတိယံနှစ်ယံပါသုံးဥပဒကလေးဥပဒိကဥပဒကဥပဒိကပြောခဲ့ပြီးသားနော်တရံတော်သုံးပါးနဲ့၅ပါးဒီလားမြဲသူကဥပဒကပဲအဲ့ဒီတော့အပယ်မချောင်းဒါကြောင့်မို့ဒါယကဒါယိကလူတန်ပေးကတဲ့အဆင့်မှာပဲမနေနဲ့အကျင့်ကောင်းသူအဆင့်ကိုပြန်တက်ဒါယကဒါယိကရဲ့အပေါ်မှာဥပဒကဥပဒကရှိတယ်ဒါကဒါယိကကိုကြတော့ဘမလူကတကတကမလို့သူကသုံးတယ်တကတကမဖြစ်နေမကျင့်တဲ့သီလပြည့်စုံတဲ့သူတော်မဖြစ်နေကျင့်တယ်ဘုရားဒီလိုမူတဲ့ယဟန်ယဟန်မှာဥပဒကဥပဒိကသီလသမားဒီပညာကိုကျင့်သုံးမဲ့ယောက်ျားတွေလည်းမရှိသေးဘူးမိန်းမတွေလည်းမရှိသေးဘူးအဲ့ဒါကြည့်တော့ပြသာသနာဆိုတာကဘုန်းကြီးတွေဆန္ဒမဟုတ်ဘူးဗျဘမနဲ့တော့ရှိတဲ့လူအလုံးသာသိနေကြည့်
ဒီပြဿနာတက်စရာတော့မရှိဘူးကိုကျင်းတရားဆိုတာကိုကျင်းမှရတာလေအဲကြောင့်သိဖို့အများကြီးလိုအပ်ပါတယ်အဲ့ဒီကစပြီးတော့သင်ဖြစ်သွားတာပေါ့နော်ဟုတ်ပြီပြေဖို့ကနှစ်ခုဖြစ်သွားပြီပြီးတော့နံပါတ်3ဒါရေစာပြေဖို့ကအမွေခံပေါ့နော်အဲ့ဒါကတော့ရလာတဲ့ပစ္စည်းကိုစင်ချင်ပြီးသုံးဆောင်တယ်ဆိုရင်ဖျားပေးတဲ့နေ့တိုင်းဖုံးပြတာမို့လို့ဒါကြတော့ဖျားပေးတဲ့အမွေကိုစားတာနဲ့တူတော့ဒါရေစာဖေးဘောကတော့ခေါ်ပါတယ်မစင်ချင်ရင်အိနာစင်ချင်ရင်ဒါရေစာနောက်ဆုံးကတော့တာမီပရိဘောကကိလေသာကင်းစင်ရဟန္တာဖြစ်သွားပြီဆိုရင်တော့ဘယ်ပစ္စည်းကိုသုံးဆောင်သုံးဆောင်အပြစ်ကင်းနေတာမို့လို့တို့ရဲ့သုံးဆောင်ခြင်းဟာကိုယ်ပိုင်ပစ္စည်းကိုသုံးတာနဲ့တူတယ်တဲ့ဟုတ်တာပေါ့ကိုယ်ပစ္စည်းကိုကိုယ်သုံးတာဘာဖြစ်မှာမလို့အဲ့တော့သုံးဆောင်နေသေးမျိုးနော်ဒီမှာတော့မပါဘူးမပါလို့မှတ်ပေါ့တေထေယပရိဘောကထေယကသဝိတုထာရှင်တုရပလက်ရပင်းထေယပရိဘောကခူစားတာနော်ခူစားလဲဆိုတော့ဘာမှမစဉ်းစားနဲ့အပယ်ကလွယ်ဘယ်မှမမြအောင်ထေယပရိဘောကပြီးတော့နှင်းအခုဒီမှာပါတယ်ဤနာပရိဘောဂအိနာပိဘောဂကငားစားတာအဲ့လိုပြောမှာပေါ့ခြေစားဆိုမမကောင်းလို့ခြေငားစားတော့တာတကားတွေစီကရလာတဲ့ပစ္စည်းကိုမစင်ချင်ပဲသုံးဆောင်လဲဆိုရင်ခဏငားတာပြန်ပေးရမှာမစနိုင်ဘူးပြောင်းပြောတာတော့ကိုယ့်ရဲ့ပြောတာတော့မစနိုင်ဘူးလူချင်းမလူနဲ့ပဲနေပြန်နေထိုင်နေနောက်ထပ်ဒါရေစာသာဓိဇာတံဇပလက်ဇာခွက်နှလုံးဒါရိဇပြိဘောကအဲ့ဒါကြတော့အမွေခန့်အနေနဲ့သုံးဆောင်တာအဲ့ဒါအပြစ်ကင်းသွားပြီအဲ့ဒါဒါကြောင့်ဦးစင်တို့နေ့တိုင်းဆင်ခြင်ရတယ်မဆင်ခြင်လို့မရဘူးအ ਨੇ ဆုံးညအိယဝင်တဲ့အခါမှာဆင်ခြင်တယ်ဆုံးသင်္ကန်းကြောင်းစေပစ္စည်းလေးပါးကိုသုံးဆောင်တဲ့အခါမှာသုံးဆောင်တဲ့အခါတိုင်းဆင်ခြင်တယ်ဗျာနောက်ဆုံးကတော့ပါမီတဲ့ပါမီဆိုကိုပိုင်ပါမီပရိဘောကကိုပစ္စည်းကိုကိုသုံးတာလေဒါဆိုတကားတွေစီကဒုက္ခနာမဟုတ်တော့ဘူးအဲ့တော့အက်ကတက်ခိနေရပူဇော်ခံထိုက်တဲ့ပုဂ္ဂိုလ်မျိုးလို့ပူဇော်တဲ့ပစ္စည်းသုံးဆောင်တာဟုတ်ပြီနော်ပညာရှိယဟန်တွေသာပစ္စည်းလေးပါမှာအင်းနာပရိဘောကနဲ့အဘဆိုတဲ့အပြစ် inner brave ကနေအဘမှာ login ဆိုတဲ့အကျိုးတွေကိုသိမြင်နိုင်လို့ပါပညာသေးရည်ကြီးတာနော်ပညာအမှားအမှန်ခွဲခြားပြီးသိနေတာပညာပဲဒီလိုမျိုးပညာနဲ့စင်ချင်မှတာပစ္စည်းတွေမှာ memory တဲ့တနာကိုပယ်တတ်နိုင်တာပေါ့ဟုတ်တယ်ဗျမဲ့ချင်းရင်းလေးနေဖို့ဝေကင်းသန်းတို့အတွေ့တွေကိုပယ်ဖြောက်ဖို့တွေ့ခီးကုန်းကိုပယ်ဖြောက်ဖို့တွေ့ဒီသင်္ကန်းကိုသုံးဆောင်ပါတယ်လို့ဆင်ခြင်နိုင်ရင်တဏှာဖြစ်ခြင်းတော့မရနိုင်ဘူး။နိုင်ရဆင်ခြင်းမဲ့အသက်ရန်တာဖြစ်တဲ့ဒီစိတ်ကိုသုံးဆောင်ပါတယ်ဆိုရင်တဏှာဖြစ်ခြင်းမရဘူး။အသက်ရှင်ပြီးတော့အသေးရှာဖို့အတွက်သုံးဆောင်တဲ့ဆိုရင်စားစရာနဲ့ပတ်သက်ပြီးတဏှာဖြစ်စရာအကြောင်းမရှိဘူး။ဒါကြောင့်မသုံးဆောင်တဲ့ပစ္စည်းတိုင်းမှာပညာပါဖို့လိုအပ်တယ်။ပြီးတော့တရားနဲ့ညီရတဲ့ကိုနှုတ်အတိတော့မဟုတ်တရားနဲ့ပြရတဲ့ပစ္စည်းတွေကိုအေးကိုပဲဖြောက်ဖို့အကျုံးကသင်္ကန်းကိုဝုံဝိုးရောသုံးဆောင်ပါတယ်စတဲ့ပြညာနဲ့ပစ္စောင်းနဲ့ဆင်ခြင်ပြီးသုံးဆောင်ခွေဝဲမှတ်တာလေပစ္စယပန္နေတိတတိလားပြည့်ပြည့်စုံတာပေါ့တဲ့တိလလေးမျိုးတွေ့ကြည့်လားတိပါတိမောကသံဝရတိလားဒါကရောတတ်တာနဲ့အပေတကပိတ်သွားတာနေအိန္ဒြိယသံဝရတိလားဒါကရောသတိနဲ့အာဟုတ္တမွေအောင်ထားတာအာဟုတ္တမွေအောင်အာယုန်နဲ့မွေအောင်ထားတာပြီးတော့တော့အာဇီဝပါရိသုတိတိတိလားကိုယ့်ရဲ့ဝိရိယကိုအာကိုပြီးတော့ဗိုက်ထက်ကိုထဲထဲစားအကုသို့အဖြစ်မခံတာဒါနဲ့မလို့လားကိုပစ္စယတန်နေတိတတိလားဗိုက်ထက်ဝင်တာမဟုတ်ဘူးလေပစ္စည်းတန်ဝင်တာမဟုတ်ဘူးလေခန္ဓာမှာသုံးဆောင်နေတာအဲသုံးဆောင်တဲ့ပစ္စည်းနဲ့ပတ်သက်ပြီးတော့အသေးရှိရှိနဲ့သုံးဆောင်မယ်ဆိုရင်အကုသို့ကင်းပြီဘောဘလို့အကုသို့တော့ကတ်မှာလေတတိနဲ့ကတ်ထားတဲ့အတွက်အကုသို့ကင်းပြန်ရောဝိရိယနဲ့ကြိုးစားတဲ့အတွက်အကုသို့ကင်းပြန်ရောပညာနဲ့
Saint Jean Nida Pied de Agudo Kemiano. That's an appel major Nibalaya, Tila Lino. Appel Majara, Tila de Murena. Pa ti Moka, Namoradina. Tata de Ashi, Bear Lobby. Have you met Tati, Uria Pina Machine on Nibamiao? Pungavasia Mala, Tada, Uria, Tati, Tamadi, Pina. Samaria Mulu. Those on the Kama, Lijepe. Tada, Pido, Uria, Tadi, Tina, Samario Pedale. Tajamo, Panadi Bada Sashi Debi, Navadi Lago, Saudi de Boguria, Tada dia, came on to Zale. Tanem Lonabu, Messi Nanagon Shaguna Badavi, Tadi go, Mion to Zale. Siwa Chiwa. ลุมุยสุดะสกายออกมาตามมาอาชีวะเปียงจูซาได้ทีนี้ชามบุยาชิลาลุต้องส่งได้คํามาต้องส่งได้ปิสิปอมาแล้วเป็นตนาไม่ผิดอ๋อกิริตาเปียงปัญญาเนี่ยต้องส่งมาได้ท่านเสร็จลุบัวมาอยู่กิริตาไม่กินไหนมุล่ะไม่จริงลุยเยอดุยเนี่ยมาปอนเนาะ เตียโกอัตเตเบบีอาถุมมายันน่ะขึ้นไปแล้วทีนะเสียอยู่บ่ขึ้นสอจ้าผู้มาบ่โยมมันจีนี่อ้าอลุลุดาไปนี่ไม่ใช่ผู้ไม่ใช่ผู้ไม่ใช่ผู้แต่จ้าผู้เนี่ยแต่ผู้เนี่ยแต่ผู้ปิ้งลุดาผู้สาดาผู้ครับนี่เจอะไรอ่ะเรียกว่าได้มาลุบ่มันไม่ใช่อยู่แล้วสิดาบ่ปองลุโอ ตาวที่สุดเลยมีโลจีมาเรียลี่ในงานเยลุยงาบ่มาลีบ่มีชีเดเลยการเสด็จมาชิดเสร็จเลยเรียลี่อ่ะอ่ะอ่ะลองมาลองดิซีว่าลองดิเอาไว้แต่เนี่ยโมบาดายลบีส่วนซีว่าอยู่เปียไม่รู้เทียนบงยานเลยมาหอบบาบูยามาหอบบาบูมีเนี่ยไหนไหมซานไหนมาเลยตรงไหนมาเลยตอนไหนมาเลยลานไหนมาเลยทำไมอ่ะที่เราชิบิจิ No, ada pinjaman. Tiba zaman ini, dinaikkan sahaja. Orang woi senjema. Kemesan senjema, ah siapa dia? Pemimpin muda. Pinjaman tiba zaman pemimpin muda. Luaran pinjaman tiba zaman lalu yang ini. Pernah dia. Asalnya cijam pinjaman, buat melabu. Ina pinjaman apa? Dalam bu, boleh kama, anezon, asyiku, kalau puat dua, awak bu, bu. โยมบายตะขาบเนี่ยโอซ่าจำไหมเนาะยินดีแล้วมีเนี่ยมีเอาสูโอซ่าเนี่ยเป็นเดียวเนาะเชื่อกูกาเกวผู้อื่นด้วยโอ้กูโอ้โยมบายอ่ะโอ้ซาลามะอาจารย์เชื่อบีอาทิตย์ชาบุตรต้องสองบาย สาระไปเจนซาซ์อาเดชิมบีอาดิชาบูร์ตองซองไบซีอนาเยสันเจมเบอาเตยอันยันดาชิดเดซีกุซีตรงนี้อันนั้นเนี่ยสันเจมเบซีตรงนั้นอันนั้นเกิดอะไรอันนั้นใช่ไหมซีมดูบุ สิ่งที่สิ่งสามก้าวมามาวันนี้การยิบปมชาเนี่ยยันเลตัววันนี้แต่ยังอัตเตอนาเยสันเจมเบอัตเตยันดาพิโดซีโกมีเวนตัวสองใบพิโดดีเซียบอโนอาเชนบูซาเดเบียนโดมาก้าวไปพูดด้วยเนียโก ต้องสองใบยี่วิลิลิจพวกนี้เราบาลีเดินด้วยเลยอ๋อที่เป็นมาอุทิศบริบูรณ์อินทร์บริบูรณ์มาพิจารณาคุณอาจยี่วิลิลิจพิจารณาเลยนะต้องสั่งยินลิมิวอันจ่าเดี๋ยวว่าเอาไปนะในมินิจิเลยกูคนนั้นสักต้องนำชีวิตอะไรจะอาคุดูมาพิจารณาในเลเวลกูดูยาระบาเว Aku tu mempunyai ini lembek, aku tu ber.
ဆိုပါစို့တရားထိုင်တဲ့ပုံကိုဘာကုသိုလ်ပွားလို့မလုပ်လဲလူတွေတွေ့တဲ့မှာကာယကံဝေစီကံနဲ့ကုသိုလ်လုံးမှာကုသိုလ်ရတယ်ထင်တာမဟုတ်ဘူးမနှောကံနဲ့အကုသိုလ်တိုက်ရင်လည်းပဲကုသိုလ်ရတာမဟုတ်ဘူးဝေစီကံနဲ့ဘာသီလာဆိုဒီလိုလေဒါပေမဲ့တရားကိုမှတ်တဲ့အခါမှာခန္ဓာကိုလှုပ်ပြီးသားဖြစ်တဲ့အတွက်ဒါသာနာဖြစ်တာပဲ အယုံဖန်ပြီးတော့သမာဓိအောင်ကြိုးစားနေတာဖြစ်တယ်ဒါသမာဓိဖြစ်တာပဲပေါ့เนาะအဲကြောင့်ငါတို့ကလေနေလို့အချိန်မရလို့ကုသိုလ်မလုပ်နိုင်ဘူးမပြောပါနဲ့သူတို့စားသလိုသူတို့နေသလိုသူတို့သုံးသလိုကိုယ်တည်းသုံးနေတာပါပဲဒါပေမဲ့အသိနဲ့သုံးပေါ့เนาะစင်ချင်ပုံနဲ့မျိုးပစ္စည်းလေးဘက်ကိုစင်ချင်သုံးဆောင်နေနေရမှာတစ်ရတဲ့အခါနှစ်သုံးဆောင်တဲ့အခါနှစ်မျိုးရရင်လည်းစင်ချင်ရမယ် ပြီးတော့သုံးဆောင်လဲဆင်ခြင်ရမယ်ရတဲ့ကံမှာဆင်ခြင်ဖို့ဟာလည်းပဲဒါရဲ့ဆောင်ပြေဆင်ခြင်တာနဲ့ပဋိကူလဆောင်ပြေဆင်ခြင်တာသဘာဝနဲ့ဆင်ခြင်တာရုံဉာဏ်နဲ့ဆင်ခြင်တာမတူဒါဆောင်နဲ့ဆင်ခြင်တာကသင်္ကန်းစားတဲ့အရာကိုရတဲ့ကာလမှာသင်္ကန်းစားတဲ့အရာတွေဖြစ်ဖြစ်ဒီသင်္ကန်းစားတဲ့အရာတွေကိုသုံးဆောင်တဲ့ငါပဲဖြစ်ဖြစ်အကြောင်းအားလဲဆိုတာမပြတ်သေးတဲ့တဘောပ
ဖျားကိုယုံကြည်ပြီးသင်္ကန်းဝိုးလာတဲ့ပုံကိုယ်တွေဒီလာသမာဓိပညာဆိုတဲ့သိက္ခာတောင်းရတယ်မှာဒီလာကိုလုံးချောင်းထိတဲ့ပုံကိုယ်တွေအတွက်လားလူခံဖွင့်ပေးတာဒါအားရတဲ့ရောင်းစားတွေကိုလူခံဖွင့်ပေးတာမဟုတ်ဘူးကိုယ့်ကိုတောင်းဆိုတောင်းတာသင်္ကန်းဝိုးကိုတောင်းစားအောင်ဒါဖျားကနေပြီးတော့ပေးထားတယ်ဒီလက်ပေါ့နော်တို့ဒီလာပုံကိုယ်ကကွန်ပျူတာနာမဟုတ်ဘူးတဲ့အချင်းတရားမကောင်းမဲ့န
တကားတို့ရဲ့ပစ္စည်းကိုသုံးဆောင်လာလို့မေးစရာရှိတာပေါ့တကယ်တော့တက္ကပုဂ္ဂိုလ်တွေကတို့တကားတို့တို့ရတဲ့ပစ္စည်းကိုသာသုံးဆောင်တာပါဒါပေမဲ့လည်းအဲ့ဒီပစ္စည်တွေဟာဘုရားရှင်ကိုရိုတိုင်ကသုံးဆောင်ရခုပြတဲ့ပစ္စည်တွေဖြစ်တဲ့အတွက်မြတ်စွာဘုရားပစ္စည်တို့ပြောတာပေါ့ဒါကြောင့်မို့အထက်ပံမေးခွန်းနဲ့ပတ်သက်ပြီးတော့တက္ကပုဂ္ဂိုလ်တွေကမြတ်စွာဘုရားရှင်ပစ္စည်ကိုသာသုံး
Kudo Pite Sura Yongi de Tata Mishido. Pito Kudo Pinni on Kaina de Tati Mishido. Pou Liva Kyodwai. Bibi Tamadibo Mishido. Pungawa Biwa Mama Kedamo. I know Sadabu Ade. Tong Dabu Ade. No, Ara Yashi, Biotade, Yado Ribame. That's a Belegale pay, Nebanegale. When we bought, may sign and even got pointed of you and do your money. Oh, was our win and even got pointed of you and do your money. In Yashi would do it. Paralima. Maybe the tone sounded, don't sound in my level. Ah, good on the piano, don't sound in Javazi. You may have canago machine in it. Is it not on shark who live it? But in it, tell me your good on the piano, Nina and Javazi. You may know by the who jump you with. Juzwego mchuno mbene, tamo aziwa, mangane ate mwimu shibido buwamu pieta nengja basi. Pido, nabandila sashide, tilado miyahu lewe, tadadiyane pi, son an, pi, ki nengja basi. Ilumyo, chichendyoko ato bido, tisaleba miyadiyako, pain chantine, timi bido. Pia sashide, riyaduro wamiya, miyemmo piwa pide, neibengu, limyanzwa, miyemmo piw nando. Rovomia, Chicha, Basi, Gongadi. Boda, Nandana, Sidan, Deja, Du. Boda, Nandana. See them, they do. Nandu, Nina, Nami, Kujama, Sechama.